ဆရာတော်ဘုရားကြီးမန္တလေးမြို့ဦးချစ်ဆွေဓမ္မယုံကြီးဘော်တွင်4 ရက် 3 လ 59 ခုနှစ်၌ဟောကြားဆုံးမတော်မူအပ်သောဥဒယဗၺယဉာဏ်ရောက်လျင်အကျိုးကြီးလပုံတရားတော်ဒီငါပြောတဲ့3 ချက်ပါမင်းဉာဏ်နေလို့ရှိရင်မဲ့ဖို့ရပါလိမ့်မယ်လို့ပြောတာနော်။ငါလည်းဘယ်မှာမဲ့ဖို့ရကြလို့ရှိရင်ဖရာက3 ချက်ဟော။ဒီနံပါတ်ကသူတော်ကောင်းသိကြရမယ်။ဒီနံပါတ်ကဘာလဲ။မဲ့ဖို့ရကြလို့ရှိရင်ဒီနံပါတ်ကဆိုသူတော်ကောင်းသိကြကြပါလို့ဖရာကရှင်းပြတတ်တယ်။ဘယ်လိုဖြစ်ကြရဲနဲ့အနာကျပြီးကြလိုက်ရှင်ရင်းနေနဲ့လေဒါမပြီးရပါဘူးလို့တရားဓမ္မတွေမှတ်ရမယ်။တရားကိုနာရအောင်မယ်။ဒီရဏဖြစ်ကြပြီးတရားကိုနာအောင်ပါဗျ။တရားမနာလို့ရှိရင်လည်းတရားဓမ္မတွေတစ်ချက်ချက်မှတ်ပြီးတော့ဒီလူမှသတ္တဗာမတည်ဘူး။ဘုရားပြည့်စုံကြဖို့ကဤနှစ်ပါးကလွဲရင်ဘယ်သူမှမတည်ဘူးလို့ဆုံးဖြတ်ချက်ချာ။ဘုရားနဲ့ပြည့်စုံကြဖို့ကလွဲဉာဏ်တဲ့ပုဂ္ဂိုလ်များမှာဘယ်ခါတည်းလဲမှသတ္တဗာမတည်နိုင်မှန်ကြဘုရားနဲ့ပြည့်စုံကြဖို့ကနှစ်ပါးချမ်းဉာဏ်တဲ့ပုဂ္ဂိုလ်တွေဟာဖြင့်ဘုရားမနာဘဲနဲ့သတ္တဗာတည်တဲ့ပုဂ္ဂိုလ်မရှိဘူးလို့ဆုံးဖြတ်ချက်ချာသဘောကျဘယ်နှချက်ရှိလဲဘုရားကကျင့်ရမယ်ကွာလေယာကကျင့်ရမယ်တဲ့ဥပဒေနဲ့နော်လေယာဆိုတဲ့စာတော်တော်ရေးကြည့်တဲ့3 နံပါတ်ချက်ပဲလို့အားလုံးကဓမ္မတွေမှတ်သမ်းပါလေယာကကျင့်ရမယ်ဆိုတဲ့စာ3 နံပါတ်ချက်ဓမ္မတွေအလုံးရေးကြည့်တဲ့ချက်ဆိုတာမှတ်ပါလေယာကကျင့်ဆိုတာဓမ္မနုဓမ္မကိုဆိုတယ်လေယာကကျင့်ဆိုတာဘာလဲဓမ္မနုဓမ္မဓမ္မတအနုဓမ္မပရိပဒံလို့သဘောကျမ်းရဲ့ဖွင့်တော့ကြောင့်တရားနဲ့လျော်ကျင့်တယ်ကျင့်ဆိုသည်တရားနဲ့လျော်ကျင့်တယ်ကျင့်အကျင့်ဉာဏ်ပေါ့လေလားတရားနဲ့လျော်ဆိုတော့အခုတရားဓမ္မတွေတရားနာနေတာဘယ်လိုတုံးလို့မေးရင်မနဲ့ပြောကြဒါဆိုရင်ယုံနာတွေဆိုတော့တရားဓမ္မတွေလည်းသိနေတော့ဝိတ္တလည်းပဲလမ်းဆုံးပါလေမလို့မေးတော့ဖြစ်ပြနန္ဒလည်းပဲလမ်းဆုံးအဲ့ဒီတရားနှစ်ခုနဲ့ဘယ်အောင်ပြတ်မှာညာဒီတရားနှစ်ခုနဲ့ညာကပါလို့ရဘယ်အောင်ပြတ်မှာလဲတဲ့ဓမ္မတို့ဘုရားဖြစ်ပြဆိုရင်ညာကဖြစ်ပြလို့ပဲလို့ရမယ်ဒီကဖြစ်ပြဆိုရင်ညာကဘယ်လိုပြုလဲအဲ့ဒါတရားနဲ့မပြောဘူးဖြစ်ပြနေအတိကလည်းဖြစ်ပြလို့ပြုတာနဲ့တော့ဥက္ကမောပြောရောမှန်ပါပါဘယ်လိုကြောက်လဲပါနိုင်ငံပြတာကလည်းနိုင်ငံကဆိုရတဲ့ကိုကြည့်လိုက်ဆိုရင်ကြတယ်သူကပါကြဖြစ်ပြတာညာကညာအဲ့ဒါဘယ်လိုကြောက်ကျင့်ဆိုတာဒါပဲဓမ္မနုဓမ္မဆိုတာဒါပဲဓမ္မကနုဓမ္မပฏิပဒံဆိုတဲ့အတိုင်းတရားနဲ့လျော်ကျင့်ရမယ်လို့ဆိုတော့နိုင်ငံဖြစ်ပြမို့ကျင့်တဲ့ဉာဏ်ကလည်းဖြစ်ပြလို့ပဲသူကဖြစ်ပြကြတယ်ဒါဖြစ်ပြပါလားလို့ပဲဉာဏ်ကလည်းနှုံးကြမှာတဲ့သိခွဲရမယ်တဲ့ဒါကလည်းဥပဒနာစခန်းမှာမောင်းနေတယ်တရားကဖြစ်ပြဆိုရင်ဉာဏ်ကလည်းဖြစ်ပြလည်းပြီးပြီနဲ့သဘောကျလားယုတ်ကဖြစ်ပြဆိုရင်သဘောကျပြီနာငါဖြစ်ပြပြပြန်တော့နာငါဖြစ်ပြပြပြန်တယ်နာငါဖြစ်ပြလို့ပြီးပြလိုက်လို့ရှိရင်ဒါတရားနဲ့မလျော်ဘူးလေယုတ်တရားဖြစ်ပြနာနဲ့လျော်ပြီနာတရားဖြစ်ပြနေတယ်အဲ့ဒါဘယ်လိုကိုကျင့်ဆိုတော့သုံးနံပါတ်ပဲနော်ကောင်းလေတဲ့ဒီလိုကျင့်လို့ဆိုရင်မာနကမကြီးဒီသုံးရဟောလိုက်ဒီလိုသိကြတရားနဲ့နာတရားစွာကျင့်မေဖို့ခွင့်ရရင်ဥစ္စာပါဘူးဒါဓမ္မတွေ
ဒါလေးတော့ဆောင်းထားလိုက်နော်ဒီတော့စိကငါတရားနာဘယ်လိုရကျင့်မဖို့ခွင့်ရရင်ဧကံတာဒီတော့စိကတရားနာဘယ်လိုရကျင့်မဖို့ခွင့်ရရင်ဧကံတာဒီတော့စိကငါတရားနာဘယ်လိုရကျင့်မဖို့ခွင့်ရရင်ဧကံတာတဲ့ဆိုကြမာဂဏီပုံနာကြီးမင်းကတဲ့သူတော်စိတ်ကငါတရားနာဘယ်လိုကကျင့်သွားမှာတဲ့မဖို့ခွင့်ရတော့ရရင်ဧကံပါပဲတဲ့သိတဲ့ဟောတာဗျနာမဆက်ကတော့အဖြေကြတာပါတဲ့ဆင်းရဲတဲ့သူတော်စိတ်ကတစ်ချက်ပါငါတရားနာတစ်ချက်ဘယ်လိုကကျင့်တစ်ချက်ဒီသုံးရက်နဲ့ညီလို့ရှိရင်မဖို့ခွင့်ရရခြင်းဧကံရမှာပဲဒါမာဂဏီပုံနာကြီးကိုဘုရားကံကရမေကြီးကဟောတာမေဇိမပါဏာသပါဠိတော်လို့မှားရမယ်ဓမ္မတွေမဖို့ရကြရခြင်းသုံးချက်ခေါ်တာသင်္နံဘကပါတဲ့သူတော်ကောင်းကစိတ်ကပါလို့ဆိုလိုက်နော်ဒုတိယသင်္နံဘကဘယ်ရမနာမဖြစ်ဘူးဘယ်ရမနာမဖြစ်ဘူးတဲ့ဓမ္မတွေဘယ်နည်းမှဘယ်မနာရင်နင်းရဘူးဆိုတာကတော့သင်ကြားပေါ့ဗျာဘယ်လိုကျင့်တရားဒီနာနေလည်းမရဘူးကွာဘယ်လိုကျင့်ဆိုတော့ခဏကသူစားပြောတယ်ဘယ်လိုကျင့်မှာလဲရင်းကြည့်လားအဲ့ဒီဘယ်လိုကျင့်လို့ကျင့်ဒီသုံးရနဲ့ကဒီပါပြီကွာမေဖို့ခွင့်ရရခြင်းဧကံရပါတယ်မှန်ပါဗျာအဲ့တော့ဒီကမောင်းနဲ့ဘယ်နှချက်ဆက်တဲ့နည်းဝအောင်လို့နောက်ပါတော့ဓမ္မလို့ဒါဆိုမဲရခေါ်ရခြင်းလို့ဆိုရင်ဒီလိုကောင်းစိတ်ကပြီးတရားနာလို့လည်းအောင်ကျင့်လိုက်လို့ရှိရင်ပြီးကြကြရမယ်ဆိုတော့ဆရာဓမ္မတွေသိသိချာချာမှတ်ပါတော့မှန်ပါပါဒါကဘုရားဟောတာပါလေမှန်ပါပါဘယ်ပါဠိတော်လဲဆရာပါဠိတော်လို့ဆိုလို့ရှိရင်တန်ခါရမရှိနဲ့ကိုယ်တော်တိုင်ဟောတာကိုယ်တော်ဟောတာဆိုတော့ဘုရားကိုလည်းမှတ်ထားကြပေါ့ဘုရားမခေါ်မပြောတခေါနဲ့အမှန်ပြောဘုရားသိက္ခာကပါတဲ့တခေါနဲ့အမှန်ပြောနှခေါနဲ့မပြောဘူးတခေါနဲ့ဒါကြောင့်တရားဒီသိက္ခာနဲ့မြည်ရင်ရမယ်လို့တခေါနဲ့ပြောဘူးလားအဲ့ဒါဒုလို့ကြည့်တဲ့အခါမရဘူးလို့မအောင်မင်းရမှာပဲလို့သုံးချက်ချက်ဘုရားနှခေါမပြောပါဘူးဘယ်လိုပြောလို့တခေါနဲ့ပါတခေါနဲ့အမှန်တဲ့ဘုရားတုံးကနော်ဘယ်ဘုရားမဆိုဘယ်လိုပြောလို့ရှိအဲ့ဒါကိုဘုရားကမာရဏီဘုံသားကြီးကိုသူတော်စိတ်ကမြတ်တရားနာဘုရားကကျင့်กว่าဒီဘုရားကညီဖို့ရေးกว่าမဲ့ဖို့ရမယ်ဆိုတော့ဓမ္မတို့ဘယ်လိုဒီခေါနဲ့အမှန်ပြောတာအမှန်ပြောတဲ့အခါကျတော့ရှိရင်ဖြင့်တန်လျက်ရှိရှိနဲ့မကျင့်လိုက်ပါနဲ့တန်လျက်ရှိရှိနဲ့မကျင့်မှနဲ့ဓမ္မတို့ဘုန်းကြီးကြကြပြီးကြလည်းကျင့်မှာကိုယ်တော်ကြီးပြောတဲ့အတိုင်းဒီဘုရားကြီးရရမယ်လို့မာရဏီဘုံသားကြီးသေသေးချာချာဟောတော့ဘယ်လိုဓမ္မတွေလည်းဘယ်လိုဆုံးဖြတ်ချက်ကြမလဲဆိုလို့ရှိရင်ဘုရားပေါ်မှာလည်းတန်လျက်မရှိနဲ့ဘုရားပေါ်မှာလည်းတန်လျက်မရှိနဲ့ကိုယ်ပေါ်မှာလည်းတန်လျက်မရှိနဲ့ကျင့်ရဲတာကျင့်ရမှာပဲဒါဖြင့်ဓမ္မတွေနှိမ့်ဆက်တဲ့ကဓမ္မရပါမလားဆိုတော့ဝိသုဒ္ဓအဲ့ဒါလေးကနှိမ့်ဆက်တယ်မနော်ဆရာဘုန်းကြီးပြောတာလည်းမှန်ပါသေးတယ်ဘုရားပြောတာလည်းမှန်ပါသေးတယ်ကိုယ်ရှင်တွေကဟုတ်မဟုတ်ပါမလားသာမလားရှင်ဘယ်လိုများတွေးရပါလဲဝိသုဒ္ဓကံဆိုပြီးတော့ဗန္ဓရဝိသုဒ္ဓကဖြစ်အဲ့ဒါကိုယ်ရှင်ကဗန္ဓရဝိသုဒ္ဓကဖြစ်တော့ကိုယ်ကိုယ်ကဘုရားပေါ်မှာလည်းမယုံတာသိကြတယ်ဘုရားပေါ်မှာကိုယ်ပေါ်စိတ်မချတာလေအဲ့ဒါကငကိုးကိုယ်ရဲ့ဘုရားပေါ်မှာစိတ်ချလက်ချက်မရှိတဲ့ပုဂ္ဂိုလ်ဘာမှမဖြစ်တော့ဘူးမှန်ပါပါသိကြမြင်လို့မှန်ပါပါ
다른 여러 생각을 해도 되어서 그다고 거기에 처음 걸었다래. 그래, 별로 별로 시발이. 코나마. 그래 말이야. 코나마 뭐라고 두 시간 내야냐. 그래서 진. 다른 요. 말이야. 들어가면 시간이래. 대화는 아니래. 그거를 내버려서 그래서 진행을 맞춘대. 애라를 쓰려면 비디오를. 난 누나를 그래서 말하고 똑같이 똑같이 동네 장을 가고 그래서 말로 그래서 쇼자라는 뜻이야. 그러면 내가 동네 바로지. 동네라고 공부하라고 그래봐. 요가 주제에서 냥아 별로지야. 주제를 냥아 주제도 냥아 주제에서 냥아 주제에서 말이야. 주제실에 주제시네 좋았다. 나나 좋았다. 옛날에 주제시네 주제시가 떨어지는 그래 우리가 주제 공연하는 자원이 봐야. 야바네. 그래서 야바. 바마 생활에 반대하면 쉬는 독가 의견되는 영리하나? 내가 그게 들려 쉬는 그녀를 수담은 내라 이들가 새끼가 또아도 약하다 내가 그때 받으러 그때 말하면 바수만 못하면 야고 그러나 그때 말하면 원래는 그거야. 그거를 여자부장이야. 우리들의 새끼가 너무 많아. 우리들의 나무를 정할라. 수당을 알려를. 에라, 대화하라네. 본인은 그것이 다른에 주변 몸주변 성왕신 야매를 주라네래. 그가 말을 그 말하니 보냐지 허라네래. 이처럼 똑같이. 그다음 자가 에라. 그러나 말이야, 본인 소리는 있었다, 띠더라. 나가 니야마 잡아. 나를 그래서 해. 나가 니야마 잡아, 말을 들어. 그러나 말을 그때도 되니까 보고, 나가 니야마 잡아, 말을 소관해라. 니가 성격을 싸더라고. 그때도 그냥 띠에서도 성격을 싸. 야비. 그때도 띠 못해. 살아보고 되고 못해. 그거 맞아. 애가 나라자. 그래 말이야. 내가 했으면 이런 게 되라라. 그래서 나도한다. 그래서 해라. 뭐고 그냥을 간다. 그래서 내가 지안에다 태라. 우선만 던지. 유나자라. 내가 쳤다래. 쳤다래. 들어간 시작. 그지나 대화를 하시라도 못하는 소리. 그래서 내가 대화는 하고 야고자라고 내가 봐서는 모두 말로 와. 내가 나서라가 매일 좀 보여 좀 대화나. 그때 대화는 모두 너. 알로 대화를 소리. 그러나 알로 대화를 나와마. 내가 나라라라를 나는 야를 쓰는 내가 모두ဟုတ်တယ်우리가တရားရတာဆိုရင်ဓမ္မတို့အခြေပြုတဲ့တရားလို့ရှိတယ်ဟုတ်လားအခြေပြုတဲ့တရားကြီးစိုးတဲ့တရားလို့ဆိုလို့မရဘူးအခြေပြုတရားနဲ့သင်တင်ပြီးကြတာမနေတိုင်းနဲ့ကြီးစိုးအောင်ကိုယ်တိုင်တဲ့တရားကိုလည်းနာရလိမ့်မယ်ဟုတ်ပါဘူးဘာလို့ရှင်းမလားတရားရတယ်ခင်ဗျားတို့တရားနာနည်းနဲ့ဘုန်းကြီးပြန်ပေးတာလည်းခင်ဗျားတို့ရှင်းနေပါပြီရှင်းမလားတရားရဘယ်တရားမှခင်ဗျားတို့ကြားလို့ဆိုရင်ရေးကြီးအလိုရှိတဲ့တရားလဲဆိုတာကိုခင်ဗျားတို့တရားနာတာဘုန်းကြီးကနေရှင်းနေပေးဘူးလားဘယ်လိုပေးတာဆက်တဲ့တရားအချင်းဟုတ်ပြီဆက်တဲ့တရားဆိုအဲ့ဒါတရားနာနည်းပဲခင်ဗျားတို့ကခင်ဗျားတို့ကိုဆရာဘုန်းကြီးကသိမှတ်ထားတဲ့အတွက်မြတ်တရားနာဆိုရင်ပြတ်တဲ့တရားနာမှပါလားမှန်ပါဗျာသိမလားတရားနာပြတ်တဲ့တရားနာတော့ကိုတဲ့ပြတ်တဲ့တရားဆိုတာကတော့ဒကာဓမ္မတွေရှင်းရှင်းနဲ့ပြောရလို့ရှိရင်လုံးဝက
ဒီတိုင်းကဘယ်လိုပြရလို့ရှိကြလဲ။ငါငါဘုံမိစ္ဆာကြီးပဲပြတာပဲ။ဟောတယ်ဘုန်းကြီးဟောတယ်။ဒီတရားမျိုးကနာဒီတရားမျိုးနာတော့ခင်ဗျားတို့ကဘယ်လိုလုပ်ရမလဲဆိုဟောလို့ဆိုရတာယုံနာအနိစ္စကြီးပဲဒုက္ခသစ္စာကြီးပဲဟောလို့ရှိရင်ဒါပြိဿမှုကပြတ်တယ်တရားအမှန်ပဲမှန်ပါပါရဘူးလားရပါပါဒါတော့ခင်ဗျားတို့ကဒီတရားနာရင်တော့မပြီးပါဘူးသုံးနံပါတ်ကပါတယ်ပဲဘယ်လိုကျင့်ဆိုတော့ဒီကဖြစ်ပြဲဆိုရင်ညာကဖြစ်ပြမြင်ရမယ်မြင်ရင်ကခင်ဗျားတို့ကမဟုတ်ပါဘူးမြင်တာဗျာမြင်ပါလားလို့ဒါဆိုမဲ့ရမရပါမလားဆိုလို့မလို့ပါဘူးမြင်တော့ဘာဖြစ်မြင်တော့မဲ့တယ်ပြင်လည်းရရင်ဒါမျိုးရှိတယ်လို့ငါတော့ပြင့်နေတယ်ဆိုတော့ကဘယ်လိုပဲပြင့်ဆိုတဲ့ကိုကဒီအကျင့်ဆိုတာကဒါကဘောရောဆိုတာဒါကကျင့်မှန်ပါဒီဘက်ကဒီတရားနဲ့လည်းဒါကကျင့်တဲ့ခါကျတော့သူဒီကျင့်တဲ့တရားဘယ်နှပါးလို့မေးလိုက်ဒီတွေကငါးပါးမဲ့တယ်မဟုတ်လားဒါကြောင့်ခင်ဗျားတို့ကျင့်နေရမှတည်းနဲ့မဲ့တယ်တောင်ဆိုင်နေတဲ့ဓမ္မတွေကျင့်နေတော့ဓမ္မတွေရထားတဲ့သံပေါင်းနဲ့သွားကြိုက်မှန်ပါပါရသောကျင့်မဖို့ခွင့်ဆိုတော့ဒါမဖို့တွေပဲဟုတ်မှန်ပါပါရတယ်ကံပါဆိုတော့ဘယ်လိုလဲရမလားမှန်ပါပါသူရတယ်သူတောင်းနေရတယ်အဲ့ဒါရနေတဲ့ပုဂ္ဂိုလ်ကသူတောင်းနေတယ်လို့ရှိရင်ဖြင့်ဒီပုဂ္ဂိုလ်ကလည်းရတာရမှန်းမသိလို့တောင်းတာမှန်ပါပါဆင်းနေဆိုကြယူပေါ်ရယူပေါ်ဆိုတော့ကလားရနေတယ်ကတောင်းနေတယ်ဆိုတော့တရားရတော့မတခါဘူးခင်ဗျာဆက်ကြည့်ခင်ဗျာဟုတ်ကလားတရားရတယ်ဆက်ကြည့်တဲ့အခါကျတော့တစ်ခါဆက်ပြီးတော့တဲ့ကနေပြီးဖတ်တန်းကြတယ်ဘယ်လိုပြောလို့ဆိုလို့ရှိနောက်ဟုတ်ကဲ့သဘောပါလားရမမသိလို့ကတောင်းရှင်းမလားဘယ်လိုပုဂ္ဂိုလ်ကတောင်းမှာရမမသိတဲ့ပုဂ္ဂိုလ်ကတောင်းတယ်ဆိုတော့ဆိုတာဒီအလုံးမလုံးတဲ့ပုဂ္ဂိုလ်ကတောင်းရှင်းမလားဒီကတောင်းတာအလုံးလုံးတဲ့ပုဂ္ဂိုလ်ကတောင်းလို့ရှိရင်သူဘယ်လိုဆက်သွားမှာအရိယာနဲ့တွင်ရတယ်ဘူးလားဘာဖြစ်နေလဲဆိုတော့သူရနေတာကလည်းဖတ်တောင်းသူရတာကလည်းဘာရငါရနေတယ်ဆိုရနေလို့ရှင်ရလို့တော့မရပါလို့သူတို့ဖိုးရပါလို့ဆိုနင်းတန်းလားလို့မေးဖို့ကောင်းတယ်မေးတယ်မလားဘယ်လိုမေးတယ်နော်ဒါကမေးရင်ဒီလိုမေးရမှာပဲဒီစမှာကြီးကဒီလိုမေးခံဘူးလားအလုပ်လုပ်လို့မဖိုးရပါလို့ငါလုပ်သေးလားမလုပ်ပါဘူးမှားတော့မလုပ်နဲ့နော်ဒီစမှာမှားမယ်မှားလို့ဘာဖြစ်လဲဆိုရင်နန်းလားလို့ဘယ်ရဆိုလိုက်လို့မယ်မဆိုဘူးလားဘယ်ရဆိုမှာလဲလည်းမကြမ်းရရင်လည်းဖတ်တောင်းတယ်လေရှင်းမလားအဲ့တော့ဘယ်ရနန်းလားလို့ဆိုတော့ဆိုပြောတယ်မပြောတယ်အများတို့ပြောတယ်ကတရားကိုပေးပြီးသားသူရနေတယ်ဆိုပြီးဖတ်တောင်းတယ်လို့ရှင်းသူ့ပေါ်မှာရှင်ရလေးကားတော့ဘာရှိသေးရလား။နင်ကဒီဘာလို့လာနေလဲပြောရင်ဖြစ်မှာလား။နင်ကဒီဘာလို့လာကြတယ်မေးကြဘူးလား။ဒါတိုးတင်နေဒီတိုးတဲ့ပုဂ္ဂိုလ်ကဒီမျိုးမေးရမှာမေးပဲလို့ဥပဒေဆိုတော့မဆိုတော့ဒီမှာတော့အလုံးမလုံးတဲ့ပုဂ္ဂိုလ်ကတောင်းတာကြတာလေဒကာဓမ္မတို့သူမရသေးလို့တောင်းဟုတ်လားမရသေးလို့တောင်းတယ်မဲ့လည်းဒါကတောင်းပစ္စည်းလာလုံးယူမှရတဲ့ပစ္စည်းကဝေဟောင်းလုံးယူမှရတဲ့ပစ္စည်းတောင်းတယ်လို့လေဥက္ကမောရဲ့ဒုစရသည်လူကြည့်အောင်မရှိဘယ်နဲ့ဆိုကြနဲ့လည်းလူကြည့်အောင်ကျေကျေနဲ့တောင်းပြီကလားတောင်းပါတယ်ဟုတ်အမောင်းခံတာပါပဲခင်ဗျားတို့သဘောပါလားဒါကြောင့်လည်းမတို့ဘယ်လိုဆုံးဖြတ်ချက်ချကြမလဲလို့မေးလို့ဆိုရင်လုံးယူမှရတဲ့ဒီသူတောင်းနေပါနဲ့ဘယ်လိုပြောလိုက်ပါလဲဘယ်လိုပြောလဲရှင်းမလားဒါနဲ့ဘုန်းကြီးကလည်းမခေါ်ဘူးလားဆိုတော့တောင်းတဲ့သူကကွာဟေးလူ့ဘက်မှာပြေကွာပြောဘူးလားတောင်းနေရတဲ့လူကလူ့ဘက်မှာပြေလုံးယူမှရတာဇမပင်နဲ့ကဇမပြေဆိုတဲ့ဓမ္မတော်အောင်ပါဘူးနိဗ္ဗာန်ဆိုတဲ့ဥပါဒနာလို့ပေါ့နော်မလဲရဘူးအဲ့ဒါဆိုကြမသိဘဲနဲ့ကောင်းတဲ့တောင်းနေတာနားပူရင်ရှိမှာပါပဲဘယ်နဲ့ဆိုကြနားပူရှိမှာပဲဆက်လုံးတော့ဒီလိုတော့ဘယ်ဘက်ကပြီးခေါင်းကြတယ်ဆိုရင်တောင်းလို့ရှိကြရလားဘာဖြစ်လဲနားပူကြတယ်
ဟုတ်ကဲ့ဒါဒီနေ့ကဘုရားတန်းရတယ်ကိုသူပြန်တန်းယူကြပေါ့ဗျာလောက်ရမယ်ကိုသူပြန်တန်းယူလို့ပြန်မရနိုင်တဲ့ဆိုလေကုန်ရှိမှာပေါ့မသေးရဘူးလားတန်းပါပြန်ဒါဓမ္မတွေဒီလိုစိတ်ကြဆိုတာပြင်တာပါမြတ်တရားနာတာနဲ့နာမှာလေရစာချင်းအဲ့ဒီအရေးကြီးဆုံးပဲဟာတော့ဘုန်းတော်မှာအရေးကြီးဆုံးမှန်လားဘုန်းတော်မှာဒီတရားဓမ္မတို့အလုံးရေးကြီးတယ်လို့မှတ်ကြပါလေရစာချင်းဆိုတာခါတော့မရသေးတဲ့ပုဂ္ဂိုလ်ဘာဖြစ်လို့မရသေးတဲ့တုန်းနဲ့မဲလို့ချင်းချင်းမလျော်ဘူးလို့မှတ်ပါဒီရတယ်လည်းပဲဆုံးမဲ့ပါဘယ်လိုလဲပြန်မှာဘယ်နဲ့ဖြစ်ဒါဖြင့်ဓမ္မတွေဖြစ်တဲ့နဲ့မတည့်ဘူးဟုတ်ကဲ့မှန်ပါပါဘယ်လိုဆုံးမဲ့ဖြစ်တဲ့နဲ့မတည့်ဘူးဘာဆယ်ရပါဖြစ်တဲ့နဲ့မတည့်တဲ့လို့ရှိရင်ဖြင့်ဓမ္မတွေလိုရပြီးဆိုင်ဒီကဖြစ်ပြဒီကပါလားပြည့်နေပြီဒီကဖြစ်ပြနာကဒီကမလို့ပြည့်နေရင်ပြောပါပြောရတယ်ရှင်းမလားဒါဖြင့်ဖြစ်ပြနဲ့မဲ့လျော်ဖို့အရေးဟာဓမ္မတို့ကိုယ်တိုင်အားထုတ်ရမယ်ဒီနေ့ကြောက်လားဒါဒီနေ့ပြောတဲ့ဆိုလူရင်းနေနော်လူရင်းနေဓမ္မတို့သိတဲ့သတိထားပါဒီလိုပြောနေတဲ့နိုင်တိုင်းလေးပြန်မှာဒါဆရာမကဘာရင်းနဲ့ဆင်းရဲကိုစနေပါလားခင်ဗျားတို့ဒုက္ခလက်ဆက်သတ်ပေးနေတာလို့လက်ဆုံးဖြစ်ချက်မှန်ပါဗျာဘယ်နဲ့ဆိုကြဒုက္ခဒါဆိုအလုံးကြီးကြည့်တာပေါ့ခင်ဗျာလို့ခင်ဗျားတို့ဝန်ခံမှုကောင်းမှန်ပါပါဗျာဒုက္ခလက်ဆက်သတ်ပေးဟုတ်ပါဘူးဒါဒုက္ခလက်ဆက်သတ်ပေးနေတယ်ဆိုတော့ခင်ဗျားတို့ကအပြည့်အစုံနေမှာလေဆိုရသတ်ကြမှာတည်းရှင်းကြပေါ့ဒုက္ခလက်ဆက်သတ်နေတယ်လို့ဆိုတော့ကျွန်တော်ယဉ်ကြည့်ပါဒီကဖြစ်တဲ့နဲ့မနဲ့တိုင်းနေတဲ့အခါကြလို့ရှင်းဓမ္မတို့ဖြစ်တဲ့ကိုမသိတဲ့အဝိဇ္ဇာလာသေးမလားအဝိဇ္ဇာမလာတော့ဘူးဓမ္မတို့ဒီလိုဝိဇ္ဇာလာသေးလားအဝိဇ္ဇာလည်းမလာတော့သူ့နောက်ကသင်္ခါရကဒီနောက်ကပြိဿကဒုက္ခခန္ဓာကကြောင့်မလာဘူးဘာဖြစ်သွားလဲဟုတ်သွားတော့ဒါသံဃာစခန်းတတ်တာပဲအဝိဇ္ဇာကသံဃာကြောက်ဘူးဟုတ်လားဒုက္ခခန္ဓာကဟုတ်အဲ့ဒီပြိဿကပေါ်လာသေးတယ်ဒါကြောင့်ခင်ဗျားတို့ခန္ဓာတွေအကုန်ထုတ်တာပဲမဆိုနိုင်ဘူးလားခန္ဓာကအကျဉ်းတရားတွေထုတ်ခန္ဓာတွေဆိုတာကဒီတရားထုတ်ခန္ဓာဟောင်းထဲမှာရှိတဲ့အကျဉ်းတရားတွေလည်းထုတ်ခန္ဓာတွေလာမယ်ဆိုတော့ဒါနှလုံးကိုလည်းဥပဒေရေးကြည့်တယ်မလာလိုက်တာခန္ဓာတွေအကြောင်းနဲ့ထုတ်တယ်ခန္ဓာတွေကိုဖြစ်နေတဲ့အကြောင်းရှင်းမလားခန္ဓာတွေကိုထုတ်ရတဲ့အကြောင်းထုတ်ခြင်းကခန္ဓာဓမ္မတို့ခန္ဓာတွေမလာတော့လာပါဒါဖြင့်ခန္ဓာတွေအကြောင်းကိုလည်းဥပဒေပါဖြစ်တာဒါဖြင့်ခန္ဓာတွေနောက်တစ်ခုဟုတ်တယ်အကြောင်းထုတ်တဲ့အကျိုးရတယ်မသိကြဘူးလားအကြောင်းထုတ်တဲ့အကျိုးထုတ်တယ်ဆိုတော့စဉ်းစားပါဒီစာသမားတို့စဉ်းစားရင်ပေါ်ပါတယ်ဒီကနာရဖြစ်တယ်ဒီကနေပြီးလျှော်အောင်ကြည့်လိုက်တော့ဖြစ်ဖြစ်ရှိတာလျှော်အောင်ကြည့်လိုက်တော့လျှော်ရအောင်မဟုတ်မဆန်းနိုင်ဘူးလားနောက်ဆိုတော့ဓမ္မရိပ်ကြီးပြန်ပါမလို့ဓမ္မရိပ်ကြီးဆိုတော့ဘယ်တဲ့ဝိဇ္ဇာလားဝိဇ္ဇာလားဝိဇ္ဇာဆိုတော့ကြောင့်ဝိဇ္ဇာလည်းဖြစ်ဒီကတန်ခါရကဒီကလာတော့ဝိညာဉ်တွေကတဲ့ဝိညာဉ်တွေပြိတ္တဝိညာဉ်တွေသုံးပါတယ်ဆိုတော့ဥရဏနဲ့ဥက္ကမနဲ့စဉ်းစားအကြောင်းတစ်ခုထုတ်လို့အကျိုးတစ်ခုဒီကလာသေးတယ်မလာဘူးလားအကြောင်းတစ်ခုထုတ်လို့အကျိုးတစ်ခုမလာတော့ဝိဇ္ဇာနဲ့သင်္ခါရအကြောင်းနှစ်ခုဝိညာဉ်ကအဲ့ဒီကျိုးကိုဝိညာဉ်နဲ့မလာတော့အဲ့ဒါနိုင်တယ်ညှက်ပေါက်ဆွဲရှိသေးတယ်ရင်းမလားဒါဖြင့်လေယာဉ်ကျင့်တယ်လို့ဒီတန်မြာစခန်းတတ်ပါကလားတန်မြာစရတယ်ပြောက်သွားဒီတန်မြာကြီးကိုအစေစေကျင်းနေရှိရမှာခန္ဓာကြီးလာမှာတော့မလာတော့ဘာလို့လဲဒီအကြောင်းကိုထုတ်ရင်းမလားဒီကမှသေးသေးကြီးရဟမ်
Saya yang kalau di yang sama lah. Dia kita solusi dia boleh dia. Kita boleh dia. Dia apa saja. Tapi malah sudah. Dia kita ni, dia ada kalau kita boleh dia. Malah sudah. Saya yang dia. Macam dari mana tu? Ini adalah ini juga. Sekarang tanya bersama tu, nak kuat. Nak kajian, nak kajian. Saya kajian, nak siapa dia berapa long kuat. Jadi, tapi alam dah mana lekar. Lekar dah le, mana le, kami Masaya lah, ini. Lekar jam, Malaysia mah ini. Tapi le, kami masaya lah, kami nak sabu sabu ini siapa? Ada, kami apa le? Baru sabu rumah. Ada ajar, kami siapa le? Malaysia ni. Sabu dah juga kami ada. Saya dia juga kalau jual ni kan. Kalau macam tu, le jangan le beri macam ni. Siapa? Orang masalah masalah, orang ni le, dulu le sini mana? Kami le sini ya, nampak dah. Kita jangan nak buat jenjang. Dulu lah, ini saya ni pula. Anda ni ada le sa. Dulu ni pula. Ada le jangan le jenjang, panggil ni dah. Siapa? Dulu jangan ada. Sebenarnya itu dia apa? Bukan aku itu. Mana saja. Itu jangan tangguh. Macam ada guru sebab saya. Masih. Ada ada. Ada guru jangan sebab ada guru baru masih baru. Ini masih guru. Baru. Apa ni sebab? Ini lah. Ada guru mana sebab? Orang berdengar negara. Tidak. Orang dengar mahamu. Tidak tahu ni tahu. Bahasanya, ya dengar bahasanya orang ni. Bahasanya mana le? Nak bahasanya tu kemarin itu ni dia lelaki lah. Kalau dia yang nak saya jangan saya cakap kan dia cakap. Apa kira? Sudah cina je. Saya orang malu. Kumia. Apa ni dah? Sudah lebih bola. Sudah ada mesti kat. Mana? Dah itu ni. Ni dia nak muka. Kum. Nak saya jalan mana macam Kumia ni betul. Ada sudah jalan. Baru. Saya jangan saya dah. Tiada nak lepas lagi. Wah, ini juga bisa lepas. Lepas saya ramai. Juga lepas mana? Juga tak? Juga boleh jadi. Juga aja. Juga lebih lah. Tapi dah ramai. Bawa kami sini. Yang lah. Saya kemana? Nak. Dah beri orang ada. Beri orang ada. Mana saya jadi dah ni yang lepas jauh dah. Orang ada. Saya dia sini saja le. Sekarang mandor sudah juga tanggal sini. Yang nak tanggal tu kalau boleh. Boleh tanggal sini le. Kalau boleh sekarang ada. Boleh kalau kamu cara sana sana. Siapa yang tengah? Macam orang ada. Pada dalam mana? Ada. Sebenarnya dia mana banyak juga mana. Kami soal kalau orang ni, kalau soal orang ni, soal apa ni? Mesti ada pula. Orang lepas ni zaman tu, dulu orang mana? Orang buat apa? Orang Malaysia ada, orang Malaysia ada. Dia Malaysia ada, dia Malaysia ada.
သူကဘယ်လိုဆရာရေးလိုက်တာကအသက်120ရှိရှိသတိကိုမှန်ပါပါဇာတနာသွားကြည့်တယ်အဲ့ဒါမလို့လားဒီတဲ့ဆိုရင်မင်းတို့လည်းဆိုပါတယ်မှန်ပါပါအဲ့တော့ဘုရားကဘယ်လိုမေးထားတော့ဘယ်နဲ့မေးထားတော့ဒီလိုဒီမှာကတော့သိကြရပဲသူကဘယ်လိုဆရာရေးလိုက်တာကအသက်120ရှိရှိသတိကိုမှန်ပါပါဇာတနာသွားကြည့်တယ်အဲ့ဒါမလို့လားဒီတဲ့ဆိုရင်မင်းတို့လည်းဆိုပါတယ်မှန်ပါပါဘူးလားဒီတဲ့ကမင်းမရှိဘူးမှန်ပါပါဒါအမှန်ကန်ကောင်းမှာငါရှင်းနေရတာမှန်ပါမပါဘူးလားအဲ့တော့120ဆိုတာကလည်းဓမ္မအသက်120ရှိသေးသည်ဆိုတာကတစ်စိတ်ဟာတစ်သက်လို့မှတစ်စိတ်ကပါဆိုရတော့ကျွန်တော်တို့တစ်စိတ်တစ်သက်ဆိုတော့ဥက္ကမောင်းကြီး120ကျော်ကုန်ပြီဥက္ကမောင်းကြီးကျွန်တော်တို့သိကမတက်လို့ပါသိပြီးမနဲ့နေကြအာဇာတာတွေနောင်းကုန်ပြီခင်ဗျားတို့ကရင်းနေကြလားဒါဖြင့်အချိန်လုံးကြံတော့ဘယ်နဲ့ဆိုကြအချိန်လုံးကြံတယ်လို့အသက်120ရှိသေးတယ်ဆိုတော့သူကပုံသားကရေးတာကတော့ခင်ဗျားတို့အဘိဓမ္မာနဲ့ရေးတာမဟုတ်သူကသုတ်တန်နဲ့ရေးတာဟုတ်ကဲ့မဟုတ်သုတ်တန်နဲ့ရေးတာကသူကရပောင်း150မှာ7နှစ်အဲ့ဒီနှစ်ပေါင်း120ရှိပြီဒါတော့သူအသက်မပိုင်တော့ခွန်ကြီးကမပြောပါဘူးဒီစကားကိုသူကဘာပါသေးတယ်အသက်ဆိုတာကငါဟာသက်ပဲတဲ့သေသေးတခုကသက်ပဲရမလားအဲ့တော့စိတ်ကြလဲတရားဓမ္မတို့စိတ်ကလေးတစ်ခါဖြစ်တယ်ဆိုရင်ဒီလိုလေတစ်ခါဖြစ်တယ်သဘောကျလားစိတ်ကလေးတစ်ခါစိုက်တယ်ဆိုရင်နော်တစ်ခါလည်းသူရဲ့သက်ဒါပြန်တဏှာကြီးရဲ့ခဏတော့360ဖြစ်ရင်းနေကြလားတဏှာကြီးဘယ်လောက်ပါလဲတဏှာကြီးကြတော့အဲ့ဒါသာကြောကုန်ပြီဗျရင်းနေကြလားဘာကြောကုန်မလဲဒါပြန်ငါတို့ဒီဘယ်လိုမျိုးဆုံးဖြတ်ရှားကြမလို့ပုံနာပေးတဲ့ဆုတဲ့တောင်တော့လုံးကုန်ပြီဟမ်စိတ်လိုက်ကြတော့သူကမသိကြလို့ဗျသင်ရဲ့အသက်120ရှိသေးတယ်ဆိုတဲ့ဥစ္စာနှစ်120ရှိသေးတယ်ဆိုရင်တော့တော်သေးတယ်သဘောကျလားအခုတော့ရေးထားတာဘယ်နဲ့ရေးလဲဘာလို့ဆင်ရတယ်လဲဘာလို့ဆင်ရတယ်သေစေသတိကတခါတော့နည်းနည်းကွာအသက်ကလေး120ပြည့်လို့ရှိရင်သေစေသတိဆိုရင်တစ်သက်တည်းမှပြန်ပြရမှာတော့ရင်းပြီလားသဘောပါလားရုပ်သက်နံသက်ကိုရှင်းမလားငါတို့တက်ကပါလားရုပ်သက်နံသက်ပဲရှိတာကိုရှင်းမလားဒါပေမဲ့တပည့်နှစ်တွေပါရလားရုပ်သက်နံသက်လို့ဘယ်ဟောတာပါတဲ့နဲ့ခင်ဗျားတို့ပုံနာရန်ဆုံးတယ်လို့ဖဲနေတာသဘောပါလားဥပ္ပါကြီးတွေဘယ်နဲ့နေတော့ဒီကမိပါရှိဒီကနေ့သေရနည်းကြီးတယ်မပါဘူးလား120ကျော်လားမကျော်ဘူးလားအသက်လေအသက်ဆိုတာဘာကိုခေါ်တာလဲရုပ်စီဝိတ္တနာစီဝိတ္တကိုအသက်ခေါ်ရင်းနေကြလားအသက်ခင်ဗျားတို့ကဒီပြန်မှတ်မနေနဲ့ခင်ဗျားတို့မသိဘူးအသက်ဆိုတာဥက္ကမောင်တို့သေချာရေးရုပ်စီဝိတ္တနာစီဝိတ္တရှင်းမလားရုပ်စီဝိတ္တဆိုတာစီဝိတ္တရုပ်ကလေးတစ်ခုနာစီဝိတ္တဆိုတာနာစီဝိတ္တရုပ်ကလေးနာလေးတစ်ခုပေါ့နာလေးရှင်းမလားဝိတ္တဆိုတဲ့နာမရတဲ့နာလေးတစ်ခုအဲ့ဒါအသက်ခေါ်တာရှင်းမလားအသက်ဆိုတာဘာလဲရုပ်ဇိဝိတ္တနာဇိဝိတ္တကိုအသက်ခေါ်တာသူကဇိဝိတ္တကသူမအသက်ကိုသူကလည်းတဏှာတွေကပို့ဟုတ်လားသူကမှအသက်ဆက်လို့ဘယ်ရမဆိုးလားအဲ့ဒါဖြင့်ဘယ်ရနဲ့ဆိုကြော်ရပါလားပါပြီခင်ဗျာတော့ဟမ်သူကကြော်ဘူးလားကျောင်းနေတဲ့ဓမ္မတို့ဇာတတောင်းခင်ဗျားတို့ဇာတဆက်လုံးကုန်ပြီဒါတော့မနဲ့ငယ်လောက်ကြမလို့သဘောလုံးခိုင်းနေတာကတရားတော်လုံးခိုင်းနေတာဓမ္မတို့တရားရှိလို့ခင်ဗျားတို့ဘာပဲဖတ်ကြည့်ဇာတကဒီလိုဆိုထားတယ်ဒီလိုဆိုကြော်သွားပြီကိုယ့်ကိုသမက်ချဒီလိုဆိုရင်မနဲ့လေအသက်120ရှိစီဂရီဟုတ်လားဟိုမှာဥပခေါ်တဲ့ပုဂ္ဂိုလ်ဒီ120ရှိစီဂရီဟုတ်လားသူနေကနာရီနဲ့လိုက်ပြီးနာမည်လေးတော့ပြေးလိုက်မှာဗျာအဲ့ဒီနာမည်ရှိတဲ့ပုဂ္ဂိုလ်ပါတယ်လေဟုတ်တယ်အသက်ဆိုတာရုပ်ဟာအသက်ပဲနာရောဒါပြန်ရုပ်သက်နာလည်းပဲရှိတော့ရုပ်ကလေးတွေဟာတစ်သက်နာလေးတွေဖြစ်တာဒါပြန်အတူအချိန်မောင်းခုဘယ်လောက်ရှိမှထင်ကြ120ကျော်လောက်ပလား
သွားရောနေကြမရှိတော့ဘူးတရားတော်ကတော့ဟုတ်သဘောပါလားဟုတ်သဘောပါလို့ရှင်ဘုန်းကြီးပြောတာကိုမှန်ယူဟုတ်ပုံနာရေးဆိုတော့မှန်ယူနဲ့ရင်းပြီလားဒါမေးတာတဲ့တရားတော်ကတော့ခင်ဗျားတို့ကျွမ်းနေတာလေးကအခုတရားဥရကိုကျွမ်းနေတာလို့မှတ်လိုက်ဒါလို့မှတ်ကြတရားဥတရားမြတ်ရဖို့မဟုတ်ဘူးစစ်တရားဥတရားမြတ်ကိုရဖို့ကျွမ်းနေတဲ့သက်ကိုအဲ့ဒါလေးကတော့လောသုံးစားမလုပ်နဲ့ဒါတော့ဘာလို့မှားတာလဲအဲ့ဒါကကိုယ်နေလေးကတန်ခင်းနဲ့နည်းနည်းဆက်ထားတာသဘောကျအခုကအပေါ်လေးမဟုတ်လားအပေါ်လေးသုံးရအောင်မလို့လားဟုတ်ကဲ့လားခင်ဗျားတို့အပုသုံးပါပဲသိရင်ရဥပါရင်ကောင်းမကောင်းအခုကတရားနဲ့ဆယ်တဲ့ဘယ်နဲ့နေကြအများကြီးကြားနေပြီအများကြီးကြားနေပြီဆိုတဲ့ဖြင့်ဒကာရမတို့အပုလေးဟာကံကပေးထားတယ်ဆိုရင်လွဲတယ်ဟောဒါလေးကနေခွင့်လေးနည်းနည်းကြံသေးတယ်လို့မဆိုနိုင်ဘူးလားအဲ့ဒါလေးကိုဖြင့်ဒါရသမီးစီပွားရေးပစ္စည်းနဲ့အချိန်ဆုံးလိုက်ပါနဲ့သက်လွန်ကုန်ပြီဘယ်နဲ့ဆိုကြဘုမာခင်ဗျားတို့ရိပ်မိတာဆက်လိုက်ကြဇာတာကြီးဝမ်းပါညာဟုတ်ကလားဒီကဘာသာတော့ဇာတာတဲ့အသက်ပါသေးတယ်ဟမ်အသက်120ရှိပြီနှစ်120ရှိသေးပြီပါလားအသက်120ဟာဒါမရှိဘူးစိတ်တော့ချတာဟမ်နှစ်120ဆိုတော်သေးတာမတက်တော့ရသဘောကျလားဒီနေ့ဆိုခဏစားရကြည့်အိမ်ပြန်ကြည့်ပြန်ကြည့်နေကြပေါ်မှာဒီကနေ့အိမ်ပြန်ကြည့်ကြအောင်တော့ဘယ်နဲ့များပြနေဒီကတာသွားကြည့်ဒီကဟမ်ပြင်းပြင်းနေမလားဘယ်ကတော့သွားကြည့်နေမှာလဲဘယ်ကတော့သွားကြည့်ဥရရရှိပြီနောက်လည်းရှိတာပေါ့လေမကြည့်ဘူးအဲ့ဒါကြည့်ပါဟုတ်ပြီဒါတော့သောက်ခံရရပြီအသက်ကနေဆိုသေးသေးသတိကပါတော့ကမောသိတဲ့လောမနေနဲ့အဲ့ဒါကြောင့်ဓမ္မတို့တရားကျမ်းလေးတရားဓုလေးရဖို့အသက်ကျွမ်းနေတယ်လို့ဆုံးဖြတ်ချက်ချက်ဘယ်လိုဆုံးဖြတ်ချက်ဒါနဲ့ကျမ်းတဲ့ထဲကဘာလို့ရမလဲနာလို့ကျမ်းတာလေးဆုံးမပြပါနဲ့ဟုတ်လားကျမ်းတာလေးကသုံးခဲ့လို့ရှင်းတယ်ဟိုတရား20တုန်းကလည်းကျင့်ကြံမရရဘူးအခုကျမ်းတဲ့ထဲကတစ်ခါသုံးမယ်ဆိုရင်တော့ရှင်းသစ္စာကိုကြားကြရမှာပဲဒီလိုပဲမသိရဘူးလားဒါရင်ကျင့်ရပါလားကမ္ဘာနဲ့တင်ကြဇာတ်နဲ့ကျင်းရင်းပါနော်ဒီကလည်းသိပါကြည့်ပါဒါရင်ဒါဓမ္မတို့ဘုရားတော်မူတာဘယ်နှချက်ပါလဲ3ချက်ကောင်းပြီဒါရင်3ချက်ကိုဘုန်းကြီးမာဂဏီဘုန်းကြီးဟောတဲ့3ချက်ကိုမူတည်လိုက်ပါပြီဒါပြန်တပည့်တို့သိပြနဲ့သိပြအမြင်မဲ့နဲ့တိုက်ရမယ်ဆိုတာတပည့်တို့ဘလောက်ကြာကြာဒီဥစ္စာတိုက်နေရမှာလဲဟုတ်ပါဘူးဒီဂရီကိုမေးကြတော့ခင်ဗျာဟုတ်လားဒီဂရီကိုမေးရတော့မေးတယ်မလားတခါမှပြင်စမ်းလုပ်နေရမှာလားဗျာဒီဖြစ်တဲ့နဲ့မဲ့ဟာမပြင်စမ်းလုပ်ရမှာပြင်တယ်တပည့်တော်တို့တော်ဝင်လေးတယ်မှန်ပါပါခင်ဗျားတို့ဆက်ဆက်ရှိဒါရောဘုန်းကြီးကလည်းသုံးရချက်ပြပါမယ်ဘုရားဆုံးဖြတ်ချက်ရှိနေလို့ခင်ဗျားတို့ဖြစ်တဲ့ဒီကမြင်လာတာကမဲ့သဘောကျအဲ့ဒီမဲ့ဟာတဲ့ခင်ဗျားတို့ဝမ်းပါနှစ်သက်ကြည့်တယ်ဒါကိုမြင်ရတဲ့ဝမ်းပါနှစ်သက်တဲ့သဘောပေါ်ပြီးတယ်မရှိရင်တော့ဘူးဒါလည်းဒီဖြစ်တဲ့ဒီမဲ့ကဘယ်အချိန်ဘလောက်ကျလဲတော့မဆိုနဲ့ဝမ်းပါလာတဲ့ဒီနေ့ငါဒီမှမြင်တော့ကြောင့်သက်သက်ထဲမှာပိဋိပါမောက္ခဆိုတဲ့ဝမ်းပါခြင်းနှစ်သက်ခြင်းဖြစ်တယ်တော်လိုက်ဒီကြိုက်ကျင်းမလားအဲ့ဒါစိတ်ကြည့်မှုကုန်တာဒီလိုပဲရှင်နေကြောင်းကြည့်ရမှာဝမ်းသာနှစ်သက်လာတဲ့အချိန်ကိုရောက်ကြည့်လိုက်လို့ကြည့်ရင်တဲ့ဒါနိဗ္ဗာန်ရောက်မှရှိရင်ကတ်သွားဒီသမီးချပေးတာဗျဓတ္တိဒီရာကအင်နာမသုရဉဏ်ရှိတဲ့ပုဂ္ဂိုလ်ဘုရားရှင်ကိုရမေကြီးကျမ်းဂန်တွေမျိုးမျိုးဟောထားလို့ဒါသုံးရတဲ့ဥပဒေစာရတာနော်နော်စာရတာဖြစ်တဲ့ဒီဘယ်လောက်ကြည့်ရမှာတော့ဗျမသိမချင်းကြည့်ရမဟုတ်ပါဘူးမသိမချင်းမဟုတ်ပါဘူးခင်ဗျားတို့ဝမ်းသာနှစ်သက်ဒါလေးမြင်ရတာဝမ်းသာတယ်
ဒါလေးနေရတယ်နှစ်သက်တယ်ဆိုတော့ဒီကမက်ကနှစ်သက်ဝန်တာများလာရှိသေးပါအဲ့ဒါနှစ်သက်ဝန်တာများလာလို့ရှိရင်ဒီဖြစ်တဲ့ကိုကြည့်ကြကုန်တာပဲသဘောကျလားဘယ်ရှင်နေကြောက်ကြည့်ဒီကခေါင်းဆောင်တာငါကိုဒီပြင်ဘယ်ကြည့်သောမနာတာတွေကတော့ဒုက္ခဆတာအချင်းနဲ့အများကြီးရှိခေါင်းဆောင်ကိုပြရတာငါပြပြမလားခေါင်းဆောင်တော်ငါဆံရနဲ့နှစ်သက်တာတွေတော့ဒီနေ့ကဆတာတွေခုမှဘာနေနေဟုတ်လားကောင်းပြီလားတဲ့ဓမ္မတို့အချိန်မဲ့ကြည့်ရမှာတော့ဆိုတာသဘောကျပါလားဘယ်လိုကြပါလဲဖြစ်တဲ့ကိုဝန်တာကြီးတာနှစ်သက်တယ်ဝန်တာနှစ်သက်ဆိုတော့စကားပြောလိုက်တာပါသင်္ကေတခင်ဗျားတို့ကြည့်လိုက်လို့ကိုယ့်ကိုယ်ကိုဝန်တာလာတဲ့အချိန်လေးသိကြတယ်ကြည့်ရှင်းလာတဲ့အချိန်လေးရမရှိဘူးသတိပါသဘောကျလားကောင်းပြီတဲ့ဒါပြန်ဓမ္မတို့အော်သူ့နဲ့အချင်းကြည့်သားပဲခင်ဗျာလို့ဆိုတယ်ဟုတ်ပါလားသဘောပါကြလားဘယ်ရှင်နေကြအောင်ကြည့်ရစိတ်ကြီးကျန်လာမှကြီးနေတကားတော့ဒီလိုဖြစ်တဲ့စိတ်ကြီးမကြည့်ခင်လေးရှိတာနေနောက်ကြတော့သူထုံးတာနဲ့ဩဒါမမြင်စဘူးမြင်ထူးပြီးကြတာနေကြလိုက်ကြဆိုပြီးကိုဝန်တာတဲ့စိတ်ကြီးဒီထဲမှာပေါ်လာတယ်ဟုတ်ကဲ့ငါးပါးနဲ့တွဲပေါ်မယ်ရှင်းမလားတွဲပေါ်လို့ရှိရင်ဖြင့်ဓမ္မတို့ဒီဥစ္စာဖြစ်တဲ့ရှိမှုထုံးတာဒီဖြစ်တဲ့နေရာတော့ထုံးကြတာပဲရှင်းမလားဖြစ်တဲ့ခါလည်းသူ့ကြီးကြီးပါပါသေးလားဆိုတာဥစ္စာမောင်ကြီးရှင်းလားနော်အဲ့ဒါဘယ်မှာလာတော့ဆိုတော့ဓမ္မဗရာပါဠိတော်မှာလာသည်လို့မှတ်ကြမယ်ဓမ္မတို့ဓမ္မဗရာပါဠိတော်ဆိုတော့ဘယ်ဟာလားနော်ရတဲ့သမဂရိခန္ဓာနာဥဒယဗျာဥဒယဗျာဆိုတော့ဖြစ်တယ်ရတဲ့သမဂတိရတဲ့ကျင်းခါကာလ၌သမဂတိမင်းတို့ကဒီလိုဒါကလေးဖြစ်တယ်လို့သုံးတာနေရဲ့တဲ့ဥဒယဗျာသိမှုပြတ်မှုကိုလဘတိပီတိပါမောက္ခမင်းတို့ကျင်းမှတဲ့နဲ့ပီတိပါမောက္ခရလာတယ်ရှင်းမလားကျင်းမှတဲ့နဲ့ဘာပေါ်တာပီတိပါမောက္ခဖြစ်လာတယ်နဲ့အဲ့ဒါအမတန်တန်ဝိဇ္ဇာနဲ့တန်တယ်အသိဉာဏ်ရှိတဲ့ပုဂ္ဂိုလ်ကိုပေါင်းတာဖြင့်ဒါအခုကိုယ်ရဲ့သူ့စိတ်ထဲမှာနိဗ္ဗာန်ဆန္ဒမြင်ရတာဝမ်းသာလာတာပဲဒါဖြစ်တဲ့ဒါလောက်ပြောင်းကြည့်လို့ရှိရင်ဖြင့်တရားဓမ္မတွေကဖုတ္တံလို့ဆုံးဖြတ်ရတာမှန်ပါဘူးဘောကြလားဒါပြန်စမောင်းပဲရှင်နေရအောင်ကြည့်ရမှာပါလေဝမ်းသာတယ်ကြည့်လိုက်ကြည့်နေဒါကခဏဖြစ်တဲ့မသုံးသေးတဲ့ပုဂ္ဂိုလ်ဟောတာနော်ဖြစ်တဲ့သုံးတဲ့ပုဂ္ဂိုလ်ကျတော့သူမလာဘူးသူမလာတော့ဖြစ်တဲ့သုံးတဲ့ပုဂ္ဂိုလ်ကျတော့တမျိုးဟောမယ်ဒါကအစပြီးအဆုတ်တဲ့ပုဂ္ဂိုလ်ပြောတာဒါဆိုဆံမပါဘယ်ပုဂ္ဂိုလ်ပါလဲစပြီးအဆုတ်တဲ့ပုဂ္ဂိုလ်ဘုရားဆရာသမားနဲ့တွေ့ပြီးကြတယ်မဲ့ဘုံမဉဏ်ဘုံဉဏ်လေကျင်းလို့အဆုတ်တဲ့ပုဂ္ဂိုလ်မှာဖြစ်တဲ့ကိုမြင်တာဒီဝမ်းနဲ့နှစ်သက်ကြောင်မြင်မှသာတယ်ကိုယ်ဒီဖြစ်တဲ့ကြည့်ရဒါလည်းကိုဘယ်လောက်ကြည့်အောင်ကြည့်ရင်ဒါသီးပေါက်တာပဲလို့မှတ်လိုက်တော့နေကြကြပါလားဒါပြန်မြတ်စွာဘုရားဟောတော်မူတဲ့တရားတွေအချင်းကြီးစတယ်ဘုရားတို့အကုန်ပါတော့ပါဘူးလားအဲ့ဒါသုံးစုံနဲ့မတွေ့သေးတဲ့ပုဂ္ဂိုလ်ဖြစ်လဲဥပါရင်ဒီဥစ္စာမဟောနိုင်ဘူးပေါ့ဗျာသုံးစုံနဲ့တွေ့တဲ့ပုဂ္ဂိုလ်ကြတယ်မဟုတ်လားပါဠိတော်မှာသိချင်ရှိရတဲ့သမဂတိခန္ဓာနာဥဒယပြန်လေတိပီတိပါမောက္ခဟုတ်ဗျာအမတန်တန်ဝိဇ္ဇာမတန်ဝိဇ္ဇာတန်ဝိဇ္ဇာကအသိဉာဏ်ပညာရှိတဲ့ပုဂ္ဂိုလ်အမတန်တန်အမြဲနိဗ္ဗာန်ကဲတော့သူ့စိတ်ထဲမှာခံစားရပြီးဟောတည်ရှိဒါကြအမြဲနိဗ္ဗာန်လည်းခံစားဝန်တာနေတာပဲဖြစ်တဲ့ပြင်မြင်နေရတာအဲ့ဒါဖြစ်တဲ့မြင်တာဖြင့်ဒီရှင်နေကြမြင်လို့ရှိရင်ခင်ဗျားတို့နောက်ဖြစ်တဲ့မုန်းလိုက်ကြမှာဖြစ်တဲ့တခါလဲခဏဝန်တာလည်းသိပြီးမုန်းလာတော့ဒုက္ခကြပြီးတော့မြင်တဲ့ကဝန်တာရအောင်ဆိုပြီးတာသဘောကျလားနောက်ကြတော့ဗာတက်လာမယ်ထင်လားနောက်ဆက်ပြီးဆိုလိုက်တဲ့ဗာကြတော့ဟိုမြင်ကြမြင်တော့မှာတော့ပြတ်တယ်နဲ့မြင်ဟုတ်လားအပြစ်တွေမြင်ကြမြင်တော့မုန်းတာလာပါပဲသဘောကျမုန်းတာလာပြီးပါလာမယ်ထင်ဟုတ်လားဆုံးတာလာလို့ရှိရင်တော့7ပါးပြည့်သွားမှာပဲဒီပန်းမျိုးအဲ့ဒီလိုဆိုရင်ဓမ္မတို့ဘယ်လိုပါကပိတ်တယ်ဆိုတော့သူပြောကြလို့သေးလားဘယ်ကတော့ပိတ်ကြလားဒီမဲ့ကပိတ်လိုက်တာဒါဖြင့်ဘာပိတ်သေးမဲ့တရားရှိပါရဲ့သားနဲ့ခင်ဗျားတို့ကသူ့ကိုယ်တိုင်ချက်မထားခြင်းဘူးဆိုလို့ရှိရင်သူကပိတ်ပေးမယ်တော့မဟုတ်တော့ဘူးပိတ်ပေးပါတခါ
ရတယ်လူတွေကနေပြလူတွေမှာရတယ်မနဲ့နေပြတကယ်တော့ကနေခွင့်ရတယ်ဒါလည်းခွင့်တယ်ပြကြရမယ်ခင်ဗျားတို့ဘယ်နဲ့ဆိုကြခွင့်တယ်ပြကြရမယ်ဆိုတာဘုရားဓမ္မတွေဒါကတော့ခွင့်တယ်မလုံးကြတယ်ကျုံဆိုးအောင်ဖြစ်နေတယ်ကိုယ်ကြတာဘောဗျာတကယ်တော့ပြကြတယ်မလုံးကတော့မမှီဘူးတဲ့ဘယ်နဲ့လဲကြာဘာကြနေတာဘောဓမ္မတွေအဲ့ဒါပြကြလို့ရှင်ပါလို့ခွင့်ရမယ်ဆိုတာဘောကြလားဒါဖြင့်ဓမ္မတို့အပေလူကတကားကိုဒီကနေပြလို့ရဟုတ်တော့ဘယ်နဲ့ဖွင့်ဒီကနေဖွင့်တယ်ဆိုတာမသိကြဘူးလားလူကြီးမှာမကောင်းမှုလုပ်လို့ဟိုမှာအပေသွားရတာသဘောကျလားဘာကြောင့်လဲဗျာမကောင်းလို့လို့ပဲသွားရရှာတယ်လို့ဆိုတော့လူကြီးကနေပြီးအပေတကားကိုသွားဖွင့်တာကိုသိတယ်မလားသိပြန်တော့လူတွေကနေပဲဆိုတော့ဒါဖြင့်ဖွင့်တယ်ရင်ဗါတဲ့ဖွင့်တယ်ရင်သိတယ်ရမယ်ဆိုတာအပူပြောတဲ့စကားလားသိကြကြလားဒါခင်ဗျားတို့နေဝင်ဆိုင်မှုသိကြမကြဘူးဖွင့်လာနေတဲ့သိပါဆိုတော့သိကြကြရလားဒါနဲ့ခင်ဗျားတို့ဒီလူသေးတယ်ဆိုတဲ့အပြစ်ကိုသင်ရမှာဥပဒေသင်နိုင်မတယ်ဘယ်နဲ့ပဲဘယ်မှာသိကြမသိကြဘူးဆိုတော့ကလေးတွေကတရားတော်ဖတ်နေဟုတ်လားသိကြမသိကြဘူးလူကြီးကသိတယ်နော်မင်းဖတ်တယ်မင်းသိကြမသိကြဘူးလားဆိုအမင်းကတော့သူထိတ်ခေါက်ကောင်းရတယ်ဒီလိုမရှိဘူးလားဒါဆိုလေတော့ဟုတ်တယ်ခင်ဗျားတို့ဘယ်လိုလုပ်ကြမလဲဒီတောင်းနဲ့မလုပ်ကြဘူးလားခင်ဗျားတို့ကဒါဟာဒီမဲ့လည်းသူပိတ်မှန်ပိတ်ချင်မှပိတ်မှာအရက်ကမိမိုက်ချင်မှငုံမှာမဆိုးရဘူးလားဒါလည်းဆိုးရလဲနဲ့လည်းဆိုးရတော့မကောင်းတော့ဘူးဆိုတာပေါ်လာလားဒါပါပြဓမ္မတို့ဖြစ်တဲ့ကိုဘလို့ကြာသိချင်ဘယ်လိုပေါ်ပြီးကြအောင်ပြုရမှာလဲဝန်တာပြီးကြတာတစ်ခါစက်ပြီးမင်းတွေထားလာအောင်အယုံကြီးထွက်လာလောက်အောင်ဟုတ်လားခုခုတော့လာမှာဗျာဝန်တာတိုင်းလည်းလာမယ်စက်သိန်းတွေထားလာရင်လည်းလာချင်လာမယ်ခန္ဓာကိုယ်ကအယုံထုတ်ချင်တယ်ထွက်အဲ့ဒီအချိန်ရောက်ပြီဆိုတော့ဖြစ်တဲ့ခါဖြစ်တဲ့ခရီးကလမ်းဆုံးပဲဖြစ်တဲ့မြင်တဲ့ညာငါဖြင့်ဒီညာအောင်မြင်တဲ့ညာပဲဆုံးဖြတ်ချက်ချာဘာလဲဒါကမနေ့ကဒီမထဲရလို့ဥပဒေနဲ့ဒီနေ့ဒီသိစမှုထည့်ပဲဒါဘယ်လိုရှိနော်ဒီတရားစိတ်ကြီးဟောနေတာမာရဏီသာစိတ်ထားတယ်မာရဏီတရားရတဲ့ဥစ္စာသုံးခုသာမူတည်ထားတယ်ရှင်းမလားရှင်းပါပြီဒါတော့ဓမ္မတို့ဒီဖြစ်တဲ့ကိုမြင်တဲ့အခြေအနေဟာတတိယတို့မသိမဆုံးလုပ်နေရမယ်တရားမျိုးပဲလို့ဒီတော့မှဆရာတို့လက်မှန်မချလိုက်ပါနဲ့မှန်ပါဗျာဟုတ်ပါတယ်မှန်ပါဒီပြတတလုံးလုံးနေရမှာပဲလက်ပုဂ္ဂိုလ်ဆိုတဲ့ဇာမဏေမနာမဲ့မိဘတည်းရပြတ်ခဲ့ဆိုဒီကဟောထားတယ်ဒီရှိတယ်မရှိဘူးလားမိဘတည်းရပြတ်တော့ဘယ်မှာရှင်းပါလဲအဲ့ဒီလိုမဟောတော့ဘူးခမောရဟောကြရလို့သေးလားဘာလို့လဲရှိဘာလို့လဲရှိနေတယ်ဖြစ်တယ်နေတာတဲ့ဘယ်ရှင်နေရလို့ရှင်ဖြစ်တဲ့ဟာဒီပေါက်ပြီလို့တယ်တော့ပြီဆိုတော့ဆုံးဖြတ်ချက်နဲ့ရတော့ဘယ်ရှင်နေရမှာဝန်တာလာနဲ့နှိမ့်ဆက်လာနဲ့ညနေမှာဆိုလို့ရှိရင်တော့ဒါဖြစ်တဲ့ကိစ္စပြီးတော့ဟေးဆိုတော့တကယ်ပြအောင်သွားတာအောင်ပါလားဘယ်လိုရှိတာကိုဘယ်နဲ့ကြံတာနှစ်ခုပဲကြံတယ်ဖြစ်တဲ့ကအောင်သွားတယ်ဘာမလဲဘူးလားဟုတ်ပါကြတာခင်ဗျားတို့ဆက်ရတာဒီဥစ္စာရှုလိုက်တော့ဖြစ်တဲ့မတွေ့တော့ဘူးပြပြင်းတဲ့ပြင်းနေမမုန်းကြရင်နော်ဒါပြည့်တယ်နော်တွေ့လို့မယ်ဆိုတော့အဲ့ဒီကဖြစ်တဲ့ဆုံးဖြစ်တဲ့ကိုရှိဖို့ကိစ္စပြီးတယ်ဆိုတာကိုအလောက်ကကိုတက်တဲ့ခံတယ်အာယုံကတက်တဲ့ခံမှန်ပါလားကမ္ဘာဝရတက်တဲ့ခံအာယုံကမဟုတ်ဘူးနော်ဒါဖြင့်ဖြစ်တဲ့ဆုံးကတည်းဒီပြပါမောက်ကြဆိုရင်သိတဲ့မှုဝမ်းမြောက်မှုရှိရင်ပြီးတာပဲဆိုတာသဘောကျအဲ့ဒါအားတဲ့ခင်ဗျားတို့ပထမနိဗ္ဗာန်ရတယ်လို့ဆုံးဖြတ်ချက်တာဒီပြပါမောက်ကြရလာလို့ရှိရင်ပရမနိဗ္ဗာန်ရတယ်လို့ဥပါဒံဆုံးဖြတ်ချက်တာအမတန်တန်ဝိဇ္ဇာတန်ကိုရဝိဇ္ဇာတန်နဲ့အပြည့်စုံမှာပညာနဲ့မျက်စက်နေတဲ့ပုဂ္ဂိုလ်အမတန်တန်နိဗ္ဗာန်ကိုဟောသိရှိတယ်ဒါပရမနိဗ္ဗာန်ကိုရတာကွာဓမ္မရပါဠိတော်ဗျနော်ကျင်းတော့ဗလားပရမနိဗ္ဗာန်ရအောင်ဖြင့်ဒကာဓမ္မတွေမကြိုးစားသင့်ဘူးလားပရမနိဗ္ဗာန်ရလို့ရှိရင်ဒကာဓမ္မတို့ဘယ်နည်းနဲ့မှမ
တွေ့နေတာပဲလေးပဲတရားတွေကသူကဘက်ကပါမကောက်မာတော့ပတာပါနဲ့ကဆောင်းမကောက်ဘူးလားအဲ့ဒါပဲလေးကခဏနေတာအဲ့ဒါတော့ဘယ်တော့ကြအောင်တော့မလုပ်ပြန်ဘူးလားအဲဒီဖြစ်တဲ့လူစုရုပ်ဖြစ်တဲ့ကြိတ်တွေရုပ်စုနာမ်ဖြစ်တဲ့ကြိတ်တွေကမနာစုဘယ်လိုဖြစ်နေလဲဆိုလို့ရှိရင်ဝန်တာလာတယ်ခန္ဓာကိုယ်ရောဩရကပိဋိပတ္တိကိုပေါ်ပြတခုခုလာတယ်ဆိုတော့ကြည့်မှန်းနဲ့သိကြတယ်ဖြစ်တဲ့ဒီလောက်ကြောင်မြင်လို့ရှိရင်ကိစ္စပြီးတယ်ဆိုတော့လေဖြစ်တဲ့ကိစ္စပြီးတယ်ဆိုတော့လေဥက္ကမသိကြရပါလားသိကြဘူးလားဒါပဲဥဒ္ဒရင်ဒီချက်ပြန်ပန်းအောင်လို့နောက်ပါဓမ္မတွေရောဝန်တာသက်လာတော့တော့ကြအဲ့ဝန်တာသက်မလာလို့ရှိရင်လေတတိယဒါကြည့်နေရတာဗျာဝန်တာလည်းမဟုတ်ဝန်နဲ့လည်းမဟုတ်ဘူးဟုတ်လားဒီလိုဆိုကြတာခန္ဓာကိုယ်ရဲ့အယောင်ဆင်းလင်းတွေကသာထွက်နေတာပဲဆိုလို့ရှိရင်လည်းဒါဖြစ်ဖြစ်ရှိတဲ့ကိစ္စတလောက်ဖက်လာတယ်ဆိုရင်ဓမ္မတွေဒါရပ်နိုင်တဲ့ကိစ္စပဲဒါလည်းတစ်မျိုးပဲသိမလားအဲ့ဒါပရမနိဗ္ဗာန်ရတယ်လို့ခင်ဗျားကဟောလိုက်ချက်ဘယ်လိုဟောပါလဲသက်သက်မြင်လို့ဝန်တန်တဲ့အယောင်ဆက်ဆက်တော့တခုခုပေါ့ဗျာပါရတာပါလေကျတဲ့နေ့ပါလေထားလာလို့ရှိရင်လေပထမကံရတယ်ပဲဆုံးမဲ့ချက်ဒါရခုတ်ကပြီးဒီခဏကြပြီးဒီကရှိသေးတယ်ဟုတ်လားအဲ့ဒါကျတဲ့နေ့ပါလေထားလာရင်လည်းပါပါလိမ့်အလကားဒီကနေ့နေရတယ်တရားပဲကြောက်လို့ကျတဲ့ကြတာဆိုတော့မဟုတ်ဘူးရင်းနေဗလားဘယ်လိုမြင်မှလဲဒီကမြင်ပြီးကျတဲ့ရလာမှဖြစ်မလားခင်ဗျားတို့ကဖေးမှားတယ်လည်းအဲ့ဒါမဟုတ်ဘူးကျတဲ့နေ့ဒီဆိုပြီးတော့ရက်နေပြမှာဆိုရကြတယ်ဖြစ်တယ်လည်းမမြင်မဲနဲ့ဒါပြန်အလုံးစကားကြီးအခြေဒါပြနံပါတ်ကိုပြီးမြောက်ကြောင်းကိုသုံးပြချက်ရှာတယ်နေပဲလို့အားလုံးမှတ်မိကြဒါပြန်ဖြစ်တယ်မတွေ့သေးလို့ရှင်တွေ့အောင်လို့တွေ့ကြလို့ရှိရင်ပထမနိဗ္ဗာန်ရအောင်ဘယ်ရှင်နေရရင်ဖြစ်သူပထမနိဗ္ဗာန်ရမလဲဆိုလို့ရှိရင်တော့သိကြပါလားဘယ်ရှင်နေရမှာအဲဒီတော့ပတ္တိတို့ကနှစ်သက်မှုသံသာမှုအယောင်ဆက်မှုတခုခုပေါ့ဗျာအားလုံးတော့မလာဘူးတခုခုလေးစေတမင်းနဲ့ထားမှုအဲ့ဒါလေးလာတဲ့ခန္ဓာကိုယ်ကြွသွားတယ်လို့ထင်မှုတခုခုကျတော့ဟုတ်ကိုကြွသွားအဲ့ဒီလိုတခုခုပေါ်လာလို့ရှိရင်စေတမင်းထားတာပေါ်လာလားအယောင်ထွက်တာပေါ်လာလားကြွသွားတာပဲပေါ်လာလားပေါ့ဗျာအဲ့ဒီပေါ်လာလို့ရှိရင်ဖြစ်တဲ့ခံပြီးပြီလို့သုံးရချက်သဘောကျလားဘာချမ်းပြီးတာပါအဲ့ဒါပထမနိဗ္ဗာန်ရတာပဲဒီအခုပြောရတာဒီတခုပေါ်မှန်းနဲ့ဆိုကြပထမနိဗ္ဗာန်ရတဲ့ပုဂ္ဂိုလ်ဒီမဟာသောတာပန်ရှင်နေရောက်သောကြောင့်သူသည်တဘောမကဘူးတဲ့ဘယ်လေးပါးတကားပိတ်တာဒီလိုသောတာပန်မှာမကတော့ပဲရင်းမိဗလားဒါဖြင့်တော့တက်လာလို့ရှိရင်လေဒီအရိယာပုဂ္ဂိုလ်ဘုန်းကြီးကမှားတယ်ခါမပြလိုက်နဲ့ခါမပြလိုက်တဲ့တရားဓမ္မတို့နောက်20စက္ကန့်30စက္ကန့်ဆင်ရတယ်နိဗ္ဗာန်ရောက်ပါမယ်အစ်ရတော့နိဗ္ဗာန်အစ်ရတော့20စက္ကန့်30စက္ကန့်ဆင်ရသူကလည်းရနိုင်တယ်နော်ဒါဖြစ်လို့ဆိုတော့ဒီမှာတော့အယောင်ဆင်းနေတယ်ကွာခန္ဓာကိုယ်ထဲမှာနှစ်သက်မှုဝမ်းမြောက်မှုဖြစ်ထားတာကပထမအဖြစ်မှာသိသိချာချာအောင်ညောင်းဟောတာတက်တက်ခံနေတာဟုတ်လားအဲ့တော့နောက်တစ်ခါပြန်ပြီးကြလာဒါတွေဒီစက်သိမ်းကြတာနဲ့လည်းနောက်ပထမနိဗ္ဗာန်ရောက်ပြီဆိုပြီးကြလာဝန်တာပြီးရမပြလိုက်လာလို့မှာတော့လာမှာတော့လာမှာပဲအဲ့ဒါရမပြတ်ပါနဲ့လို့သတိပေးရမရနဲ့ဆက်ရှိတော့သူအပြစ်တွေနဲ့မြင်လာနိုင်မယ်သိကနေပြတ်တော့မမြင်တော့ဘူးအပြစ်တွေမြင်လာနိုင်မယ်အပြစ်တွေနဲ့မုန်းလာနိုင်မယ်အဲ့ဒါမုန်းရကနေပြီးဒီကကသူ့သဘောတိုင်းတရားဓမ္မတွေတဲ့မိဘနိုင်ငံနဲ့မတက်ပေဘူးလားအဲ့တက်လာတော့မတက်တော့ညီငယ်လည်းပြီးသူ့ကိုမရှိကျင်တော့ဘူးဆိုညာလည်းသူ့လည်းသူ့သဘောကျလားသူ့ကိုမရှိကျင်တဲ့မိဘနိုင်ငံကလာအောင်ပါဘူးအဲ့ဒါသူ့ကိုမရှိကျင်မဲ့ဥစ္စာမောင်းပေပြီးသူဟုတ်ဘူးလားဒီလိုလိုက်တဲ့အခါကျတော့ဆိုဒါကြီးကိုပြမရကျင်တော့ဘူးဆိုတော့လာပါမရကျင်တော့ဘူးဆိုလာလို့ရှိရင်ဒီကယုံနာနှစ်ခုကဘာဖြစ်သွားမှာလဲဟုတ်ပါဘူးဆုံးသွားတဲ့အခါကျတော့ယုတ်ကရဒုက္ခသစ္စာနာငါရဒုက္ခသစ္စာဆုံးသွားတယ်ဒုက္ခဆုံးသွားတာရှင်းမလားအဲ့ဒါဒုက္ခဆုံးသွားတယ်ဒီအမေရင်ဖြစ်သွားရတယ်ဆုံးတဲ့ချိန်ပြည့်တဲ့အခါမှာသူဘယ်သူနဲ့ပြောနေကြလို့ဥစ္စာမောင်မင်းမနဲ့ပြောပါဒုက္ခဆုံးတယ်ပြောနေတယ်
ဒုက္ခဆုံးကဘာလဲနိဗ္ဗာန်ပဲပါဒုက္ခဆုံးနဲ့ကျွဲနေတာကနိဗ္ဗာန်နဲ့ညာကျွဲနေတာကဒုက္ခဆုံးကနိဗ္ဗာန်ဒုက္ခဆုံးကဒုက္ခဆုံးကိုကိုယ်ရင်းနေတာကမညာဆိုပူညာဆိုပစ္စကနာညာဆိုဒီကတော့ပြည့်နှစ်သုံးစုခဏလေးပဲရောက်ပါမှာတပတ်ကြရလားတနည်းကြကဲယနေ့ဒီရင်တော်ပါအောင်အမရပူရမျိုးမင်္ဂလာတိုက်ဟောင်းကျေးဇူးတော်ရှင်အက္ခမဟာပန္တိတမုဂုတ်ဆရာတော်ဘုရားကြီးဟောကြားတော်မူသောဝိပဿနာရှုနေရမည်ဘာဝေတပ္ပအမှတ်နှစ်အလုတ်ထိုင်ဤပြအလုတ်ပေးတရားတော်အရုံးဓမ္မတွေဆက်ဆက်သိတာပါဒီနေ့လေအမှန်တဘောပါတဲ့အလုတ်ကိုပဲခင်ဗျားတို့ကြားရနာရဘွားလေးကြည့်ပါနော်ဘွားလေးကြည့်ပါဘွားတိုင်းခန္ဓာရှင်တွဲတဲ့တဏှာပါဖြစ်သွားတယ်။ဒါတော့ဘွားပါများတော့ဘာဖြစ်မှထင်တယ်ချုပ်ပါဒါဖြင့်ဓမ္မတွေပြိဿသမုပ္ပါကြည့်တော့တဏှာဥပါဒံကံဟုတ်လားသုံးကံရှိတဲ့အခါတဏှာကတားသွားတယ်တဏှာချုပ်သွားတယ်ဆိုတော့ဥပါဒံလာသေးရဲ့ဥပါဒံမလာတော့ကံရောကံချုပ်လို့ရှိရင်ဓမ္မတွေကမ္မဘဝဖြစ်เสียဇာတိသရမရဏလာမလားဒါဘာဖြစ်လို့တဏှာဥပါဒံကံလေးချုပ်ပြီးဒီကလာဇာတိသရမရဏဇတ်သိမ့်ပါလိမ့်မလဲလို့ကဲဓမ္မတွေဘုန်းကြီးမဲလို့ရှိရင်ဖြင့်မက္ကသစ္စာပေါ့ခင်ဗျာဒီမှာဘယ်နဲ့ရှိပါမက္ကသစ္စာပွားလိုက်ကြတဲ့ဓမ္မတွေတဏှာပါရကံတွေပျောက်ဆက်သွားပါရကံတွေပျောက်ဆက်သွားဒါဘယ်လိုလုပ်လိုက်တာပါလဲမက္ကသစ္စာကလုပ်လိုက်အမှန်ဥက္ကမမက္ကသစ္စာတခုတည်းမက္ကသစ္စာတခုတည်းဘုန်းကြီးတို့ဓမ္မတွေကဖြစ်တဲ့ကျိုးစားပြီးဒီကလာနေတာနဲ့ခန္ဓာရှင်တွေတဲ့သမှုတွေကခန္ဓာဤခန္ဓာမှမရှိတော့ပဲအနိစ္စဒုက္ခအနတ္တသာရှိတော့တယ်အနိစ္စဒုက္ခအနတ္တသာရှိတော့တယ်သိပြီးဒီကလာနေတော့ခန္ဓာရှင်တွေတဲ့တဏှာကလုံရင်မတ်တတ်နေပဲသူဟာပါရကန်ကြောက်သွားဘယ်သူကများပြောက်အောင်လုပ်ပါလဲမက္ကသစ္စာရလဲဘယ်နဲ့များသူလုပ်လို့ဘယ်လိုများလုပ်လဲလို့ဒါဒီပါရတာပြောက်ပါလိမ့်မလို့ဆိုအိုးလာပြီဘွားနေလို့ဘယ်လိုဆိုကြပါဖြစ်ပြလာတိုင်းဖြစ်ပြလာတိုင်းပွားနေလို့ဘုန်းကြီးဓမ္မတွေကလေးလေးစားစားမှတ်လိုက်ရှင်းမနော်ဖြစ်ပြလာတိုင်းလေးလေးစားစားပွားရင်ဘာဖြစ်မလဲကိလေသာပါပြီးဒီကရပြတ်ဆက်သွားမယ်ဘုဒ္ဓခင်ကြတဲ့ကိလေသာပါလိမ့်ညာဒါဖြင့်ငကောခန္ဓာရတာကရှိတာတဏှာဥပါဒံကံကြောင့်ဇာတိခန္ဓာရတယ်အခုတော့ပြင်လက်ရှိခန္ဓာကြီးကိုဘုန်းကြီးတို့ဓမ္မတွေအနိစ္စဒုက္ခအနတ္တဆိုတဲ့ဖြစ်တဲ့ဉာဏ်ကြည့်လိုက်တာနဲ့လက်ရှိခန္ဓာလုံးမဲ့တဏှာဥပါဒံကံသစ်တွေလာသေးရဲ့မှန်ပါဗျာတဏှာဥပါဒံကံသစ်တွေမလာတဲ့အတွက်နောက်ခန္ဓာဇာတိဒုက္ခသရဒုက္ခဗျာတိဒုက္ခမရဏဒုက္ခဆိုတဲ့ခန္ဓာဆက်တွေလာကြပါမလားမလာပါဘူးဗျာဘယ်နဲ့ကြောင့်မလာပါလိမ့်မလဲလို့လက်သေးကရှာလိုက်တော့အိုးမဂ္ဂသစ္စာနဲ့ပွားနေလို့ဗျာဘယ်လိုဖြေကြပါမဂ္ဂသစ္စာနဲ့ပွားနေလို့ဖြစ်ပြခန္ဓာကိုယ်မှာဖြစ်ပြတဲ့ဝေဒနာလေးတွေဖြစ်ပြစိတ်ကလေးတွေဖြစ်ပြရုပ်ကလေးတွေဖြစ်ပြပြည့်ချင်တာပြည့်တိုင်းပြည့်ပြီးမရှိဘူးဒါသိအောင်လုပ်နေစမ်းပါသဘောကျအဲဒီသိအောင်လုပ်နေတဲ့အလုပ်ဒီမဂ္ဂသစ္စာကြီးပွားတဲ့အလုပ်ပါပါလိုက်မဂ္ဂသစ္စာကြီးပွားတဲ့အလုပ်ဆိုတော့ဥက္ကမကောင်းရှင်းသွားတယ်ဘုရုပေါ်မှာပွားနေတယ်ဆိုတော့အနိစ္စဒုက္ခအနတ္တပေါ်မှာပွားနေရှင်းမလားအနိစ္စဒုက္ခအနတ္တပေါ်မှာပွားမနေဘူးလားပွားနေရင်မှတတ်တယ်ဓမ္မတို့ငကောခန္ဓာခန္ဓာထင်းနေတော့တဏှာရှိတာကိုဘုရားအနိစ္စဒုက္ခအနတ္တလို့ပွားပြီးကြလာနေတော့အနိစ္စဒုက္ခအနတ္တသာပွားရင်မှတတ်နေမြင်နေတော့ငါခန္ဓာဆိုတဲ့ဒိဋ္ဌိတွေတဏှာတွေရှိသေးရဲ့ရှိပါဘူးဒီဒိဋ္ဌိတဏှာမရှိအောင်လဲဘုရားလောက်တာပါလိမ့်မလဲလို့စဉ်းစားပါဦးမက္ကသစ္စာပါဒါဖြင့်ဘုရားတို့ကမောင်းနေကြကြမက္ကသစ္စာကသမုဒယသစ္စာကိုပယ်တယ်ဆိုတော့ပွားရင်ပယ်သွားတာကိုဘယ်လိုဆိုကြပါပွားရင်ပယ်သွားတာမှတ်ကြစမ်းရှင်းမလားဘယ်လိုများပယ်သွားပါလဲပွားရင်ပယ်သွားတာဆိုတာဓမ္မတွေသေချာရှင်းတာပါဒါဖြင့်
အားလုံးဓမ္မတို့မပွားရင်ခန္ဓာရှင်တဲ့ကိလေသာပါလည်းမပါဘူးပြောက်လည်းမပြောက်ပွားရင်သားရင်ဖြင့်ကျိုးကပါမယ်နောက်ကြတော့ရုပ်ရပါမယ်နောက်ကြတော့ပြောက်သွားမယ်ပြောက်သွားတော့တဏှာပြောက်တော့ဥက္ကမောင်တို့ဥပါဒณတွေကဆက်လိုက်ကြပါတဏှာပြောက်တော့ဥပါဒံပြောက်ဥပါဒံပြောက်တော့ကာမဘဝပြောက်ကံပြောက်တော့နာဂခန္ဓာဇာတိပြောက်ဆိုနေရအဲ့ဒီဇာတိပြောက်တာဒကာဓမ္မတွေစဉ်းစားကြဒုက္ခသစ္စာပြောက်ဒုက္ခသစ္စာပြောက်တဲ့နေရာမှာဒုက္ခនិရောဓရောက်ရမယ်ဘာရောက်ရမလဲ